ပြည်နိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပနေတဲ့အာရှအကစားပြိုင်ပွဲမှာမြန်မာလေးယောက်တွဲချင်းလုံးတင်းဟာအုပ်စုအီမာလာအိုတင်းအင်ဒိုနီးရှားတင်းဗီယက်နမ်တင်းတို့နဲ့တအုပ်စုထဲကြိုက်ရောက်နေပါတယ်မြန်မာတင်းဟာအဖွင့်ပွဲဖြစ်လာအိုတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်ဘာမှပွဲစဉ်မှာလာအိုတင်းကိုစကူမ ဒုတိယပွဲစဉ်မှာ25မှ25ဖြစ်၎င်းတတိယပွဲစဉ်မှာ27မှ27ဖြစ်၎င်းနှစ်ပွဲတစ်ပွဲဆိုဒီရလာဖြစ်အနိုင်ရရှိသွားခဲ့ပါတယ်မြန်မာတင်းဟာဒုတိယပြိုင်ပွဲမှာအင်ဒိုနီးရှားတင်းနဲ့ဆက်လက်ရှင်ပြိုင်ကစားခဲ့ရာရှုံးနိမ့်သွားခဲ့ပါတယ် ဒီနေ့နေ့လည်းကအုပ်စုနောက်ဆုံးပွဲစဉ်ဖြစ်မြန်မာအတင်းဟာဗီယက်နမ်အတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်ပထမပွဲမှာဗီယက်နမ်အတင်းကို20မှ29ဖြစ်ရှုံးနိမ့်ခဲ့ပေမဲ့ဒုတိယပွဲစဉ်မှာ28မှ29ဖြစ်၎င်းတတိယပွဲစဉ်မှာ28မှ29ဖြစ်၎င်းနှစ်ပွဲတစ်ပွဲဆိုဒီရလာဖြစ်အနိုင်ရရှိသွားခဲ့ပါတယ် အုပ်စုပွဲစဉ်များပြီးမှတော့အင်ဒိုနီးရှားအတင်းဟာအုပ်စုပထမဖြစ်စီမီဖိုင်နယ်အဆင့်ကိုတက်ရောက်သွားခဲ့ပြီးမြန်မာအတင်းဟာလည်းနှစ်ပွဲနိုင်တစ်ပွဲရှုံးဖြစ်အုပ်စုဒုတိယနဲ့စီမီဖိုင်နယ်အဆင့်ကိုတက်ရောက်သွားခဲ့ပါတယ်။နောက်ပြန်နေ့လယ်12နိုင်ခွဲမှာတော့မြန်မာအတင်းဟာစီမီဖိုင်နယ်ပွဲစဉ်ဖြစ်ဖိလစ်ပိုင်အတင်းနဲ့ရှင်ပြိုင်ကစားရမည်ဖြစ်ကြောင်းသိရပါတယ်။ မြန်မာချင်းလုံးလေးယောက်တွဲအတင်းမှာဇင်မေဦးဇင်ကူကူအောင်ခန့်သူရှိန်ဝနာဇော်တန်းစင်ထွန်းတန်းစင်ဦးတို့ပါဝင်ကစားနေကြောင်းသိရပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်